ဒီက2022ဒီဇင်ဘာလအတွင်းမှာ12လပိုင်းအတွင်းမှာတနင်္ဂနွေသားသမီးတွေအနေနဲ့เนาะဒီကဒီဇင်ဘာလအတွင်းမှာတနင်္ဂနွေသားသမီးတွေဟာအနည်းငယ်ညံ့တယ်လို့ပဲဆရာဦးစွာပြောပြရစီเนาะတနင်္ဂနွေသားသမီးတွေဟာငဘကတဲ့ပုံမှုစူးစမ်းရုံးကန်ခါမှတော့ခါကြမဲ့ကာလလအပိုင်းရှားကာလမျိုးဖြစ်ပါတယ်เนาะဒါကြောင့်တနင်္ဂနွေသားသမီးတွေအနေနဲ့ငဘကတဲ့ပုံမှုစူးစမ်းရုံးကန်ရတတ်သောကာလဖြစ်တယ်သို့တော့လရဲ့အစာပိုင်းသာဖြစ်တယ်เนาะသို့တော့ဒီအစိုးတွေဟာတနင်္ဂနွေ12လပိုင်း12ရက်ကျော်ရင်တော့အရာရာအဆင်ပြေအောင်မြင်တိုးတက်လာတော့မှာဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေဒီရက်ဟလာဟို12လပိုင်း12ရက်ကျော်မှာအရေးကြီးတဲ့ဆုံးဖြတ်ချက်တွေစတင်ပါတကယ်လို့မှစတင်ဆုံးဖြတ်ရမယ်ကာလဆိုလို့ရှိရင်တော့အမ်နည်းနည်းလေးဂယုစိုက်ထားစင်ကျင်ရုံပြောဆိုဖို့လိုအပ်တာပေါ့။ထို့အတူနောက်တစ်ချက်အနေနဲ့တနင်္ဂနွေသားသမီးတွေဟာငွေကြေးနဲ့ပတ်သက်ရင်အတွေးလွန်စိတ်ညစ်တာမျိုးထက်ငွေကြေးနဲ့ပတ်သက်လို့ဆုံးဖြတ်ရနှစ်ခွာဖြစ်နေတတ်သောကာလဖြစ်တယ်။ဒီ12လပိုင်းမှာဟုတ်ဒါလေးပဲလုပ်ရင်ကောင်းမလားဟိုဟာလေးပဲချရင်ကောင်းမလားဆိုပြီးတနင်္ဂနွေသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်ဆုံးဖြတ်ရတာဟောမရေတရေဟလာဟိုလိမ့်နန်းနှစ်ဖက်နင်းတယ်လို့ဖြစ်နေတော့ကာလဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေနေနဲ့ငွေကြေးဆုံးဖြတ်မှုတွေမှာတွန့်ဆုံနှောက်နေကြံ့ကြာနေတတ်တဲ့အတွက်ငွေကြေးကန်နဲ့ပတ်သက်ရင်ဘာလုပ်ရမလဲဘလို့ပဲလုပ်ရမလဲဆိုပြီးမဝင်ရရဖြစ်နေတတ်တယ်သို့တော့ငွေကန်ကောင်းပါတယ်ငွေကြေးနဲ့ပတ်သက်ရင်တော့အလုံးရင်ဝင်လာတတ်တယ်သို့တော့မိမိရရှိစရာရှိတဲ့ငွေကြေးတွေအကျွေးတွေလက်လွန်ထားတဲ့ငွေတွေပေးစရာရှိတဲ့ငွေတွေအဆရှိတဲ့ငွေနဲ့ပတ်သက်လာရင်တော့ကိစ္စတွေဟာမိမိရဲ့မိတ်ဆွေပေါင်းသင်းတွေနဲ့နှစ်ကြိမ်နှစ်ခါပြောခါမှာအဆင်ပြေတာမျိုးเนาะဟုတ်လားအဆင်ပြေတာမျိုးနှစ်ကြိမ်နှစ်ခါတော့မဟုတ်ရင်ဟိုဘယ်လိုပြောရမလဲနှစ်ရက်ဆက်လိုက်ဒီလိုမျိုးတွေပြောခါမှာဘောတစ်ခါတည်းနဲ့တော့ချော့ချော့ရှူရှူမပြေလည်သွားဘူးဆိုတဲ့သဘောမျိုးကိုရောက်ရှိနေပါတဲ့ထို့အတူကျမ်းမာရေးနဲ့ပတ်သက်လာရင်တနင်္ဂနွေသားသမီးတွေဟာအထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်ရင်စီးတွေးအဆရှိတဲ့အရာတွေအရေးပြားနဲ့ပတ်သက်တာတွေစီးကြိုအဆရှိတဲ့ကျမ်းမာရေးတွေဂယုစိုက်ဆင်ကျင်ပေးဖို့တနင်္ဂနွေသားသမီးတွေလိုအပ်ပါတယ်ခင်ဗျာเนาะဒါကြောင့်ကျမ်းမာရေးနဲ့ပတ်သက်ရင်စီးကြိုတွေးကြိုရှိသူတွေပုံဖို့ဂယုစိုက်ပြီးတော့เนาะဟာအရေးပြားအသွေးသားနဲ့ပတ်သက်လို့နည်းနည်းလေးဂယုစိုက်ဆင်ကျင်ပေးပါအထူးသဖြင့်အမျိုးသမီးတွေပေါ့ပညာရေးနဲ့ပတ်သက်ရင်တနင်္ဂနွေတွေဟာလက်ရှိမှာဖြစ်ချင်တဲ့အရာမှန်သမျှကိုဖြစ်အောင်လုပ်ပါနော်ဖြစ်ရှင်တဲ့အရာကိုဖြစ်အောင်လုပ်ပါအောင်မြင်တိုးတက်ပြီးတော့အဆင်ပြေမယ်မိမိဟာတင်ယူလေ့လာခြင်းကလည်းကောင်းတယ်မိမိတက်သောပညာရက်ကိုရရဲ့ဝုံဝုံအသုံးချရင်လည်းအောင်မြင်မယ်ဆိုတဲ့ကာလမျိုးကိုတနင်္ဂနွေသားသမီးတွေရောက်ရှိနေသောကာလဖြစ်ပါတယ်နော်ထို့အပြင်တနင်္ဂနွေသားသမီးတွေကလက်ရှိကာလမှာမိမိတို့ဟာနော်လက်ရှိကာလအတိုင်းသာမှာဆိုလို့ရှိရင်တော့ငြိမ်းချမ်းမှုသို့မဟုတ်အေးချမ်းမှုသို့မဟုတ်အဆင်ပြေမှုတစ်ခုခုကိုလက်ရှိမိမိတို့ရဲ့စိတ်ထဲမှာတောင်းတနေသောစိတ်တော်မျိုးကိုလည်းတွေ့နေရတယ်အေးချမ်းမှုငြိမ်းချမ်းမှုအဆင်မပြေတာတွေကိုပေါ့နော်လူတိုင်းကတော့အဆင်မပြေတာအေးချမ်းကျင်တာသို့တော့မိမိမှာစံနှံနှစ်ခုရှိနေတယ်ပေါ့မိသားစုရဲ့အေးချမ်းခြင်းနဲ့ထို့အတူလုပ်ငန်းကိစ္စအတိုက်ခိုက်ကင်းကျင်တယ်ဆိုတဲ့ဒီလိုမျိုးစိတ်ဆန္ဒတွေများစွာဖြစ်ပေါ်နေတတ်သောကာလအပိုင်းခြားလက်ဖြစ်ပါတယ်ခင်ဗျာနော်ဒါအပြင်လက်ရှိမှာတနင်္ဂနွေသားသမီးတွေနဲ့ဟာဒီရက်ဆန်းလာပိုင်းအတွင်းမှာဆိုရင်ဟုတ်ကဲ့ပါဆရာကိုရှင်းပြတော့ကြပါဦးเนาะလက်ရှိမှာတနင်္ဂနွေသားသမီးတွေဟာအထူးသဖြင့်ငွေကြေးကန်နဲ့ပတ်သက်ရင်ခုနလိုပေါ့ဟုတ်ငွေအလုံးရင်းဝင်နိုင်ပါတယ်ထို့အတူဘလို့ကိစ္စမျိုးတွေဟာအဆင်ပြေအောင်မြင်ဝင်နိုင်လဲဆိုတဲ့အခါနိုင်ငံခြားသွားလုပ်ငန်းတွေခရီးသွားလုပ်ငန်းတွေဟုတ်လားထို့အတူဟုတ်ဘလို့ပြောမလဲတပည့်လက်သားသားသမီးကိစ္စတွေကြောင့်နော်ထို့အပြင်ယာရုလုပ်ငန်းကိုင်ငန်းပြောင်းရွှေ့ခြင်းတွေရရှိကြုံလာပြီးတော့ယာရုတိုးတာမျိုးပြောင်းတာမျိုးနယ်ပြောင်းတာမျိုးတွေကြုံတွေ့ရပြီးတော့ OH ချန်ပီပိုင်ဆိုင်ခြင်းနဲ့တနင်္ဂနွေသားသမီးတွေရှိရင်ရဲရဲဝုံဝုံပိုင်ဆိုင်ပြီးဟလာအထောက်ပံ့ရစီတော့ကံလည်းဖြစ်တယ်ထို့အပြင်မိမိတို့ရဲ့ပဋ္ဌာန်းဆက်အဆက်ဆက်ပုဂ္ဂိုလ်ဒုပုဂ္ဂိုလ်များနှကောင်းနှက်မြက်တွေကစောင့်ချောင်းမဲ့ကာလဖြစ်တယ်လို့ဒီကာလမှာတနင်္ဂနွေသားသမီးတွေဟာနောက်တစ်ချက်အနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်ယာရုတိုးနိုင်တဲ့ထို့အတူပဲယာရုပြောင်းရွှေ့လို့တဲ့သူတွေယာရုပြောင်းရွှေ့လောက်ကင်လို့တင့်တဲ့အပြင်ကိုလက်ရှိမှာနိုင်ငံခြားခရီးသွားနေရှားဘာသာရှားပတ်စပို့ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လို့ရှိရင်တနင်္ဂနွေသားသမီးတွေနေနဲ့မိမိအနေနဲ့မိမိရဲ့ဆရာသမားအကြီးအကဲတူဦးတယောက်ယောက်ရှိကအကူအညီရရှိနိုင်ပါတယ်เนาะဒါကြောင့်အကူအညီတောင်းခံလိုက်ရင်ပုံမကောင်းပြီးခရီးသွားတွေနေရှားတွေဘာသာရှားတွေအကူအညီကောင်းနေနေဝေးကတခြင်းကောင်းနေကြာရတတ်တော့ကာလာလည်းဖြစ်တယ်ခင်ဗျာเนาะဒါအပြင်တနင်္ဂနွေသားသမီးတွေကလက်ရှိကာလမှာငကိုကသားသမီးတွေကြောက်စိတ်ညစ်ရတာတွေသားသမီးမရသူတွေသားသမီးစုပန်ကသားသမီးတောင်းစုပြုကရရှိနိုင်တဲ့ကာလဖြစ်ပြီးတော့ online social media နဲ့ပတ်သက်ပြီးတော့ဖြစ်စေဆိုင်လုပ်ငန်းတွေစံစီစစ်ဆက်ပစ္စည်းလုပ်ငန်းတွေများစွာအကျိုးပေးအထောက်ပံ့ရရှိစေပြီးတော့စက်တူလုပ်ငန်းတွေ
မိသားစုနဲ့တိုင်မြင်လောက်တာလေအရာရာအားလုံးကောင်းမွန်ပြီးလေအစဉ်ပြေအောင်မြင်သွားစီမယ်ကာလာပိုင်းခြားဖြစ်ပါတယ်ခင်ဗျာเนาะထို့တူပဲတနင်္ဂနွေသားသမီးအနေနဲ့အဆက်ဆက်အရာရာเนาะလုပ်ငန်းကိန်းငန်းနဲ့ပတ်သက်လာတဲ့အခါအစဉ်ပြေအောင်မြင်တိုးတက်နိုင်တော်ညာလေအဆုတဖြင့်ဟောဒီစချဲတာဒါ GB ဆယ်ခုလောက်ရှိတယ်တဲ့ကျေးဇူးတင်ပါတယ်เนาะလက်ရှိမှာဒီဆန္ဒလာပိုင်းနဲ့မှာဆိုလာရဲ့အစာပိုင်းလေးမှာအကြအတဲအခက်ကဲမျိုးလေးတွေပေါ်လာတတ်တော်ကာလဖြစ်တဲ့ငွေကြီးနဲ့ပတ်သက်ရင် ဥမဆောင်ပါနဲ့အာမမခံပါနဲ့အစုရှယ်ယာငွေရှိငွေတို့သူများကိုငွေကြီးနဲ့ပတ်သက်လို့အာမခံတာဒီမဟုတ်ပါနဲ့ဒါဆိုရင်စိတ်ညစ်ရတတ်တယ်ကိုငွေနဲ့ကိုရှိတာငါးတာမျိုးတွေတောင်းဝခတ်ပါတယ်လက်လွန်ထားတဲ့ငွေကြီးတွေမှာဟုတ်လားဟိုတောင်းဝခတ်တယ်အထူးသဖြင့်လင်းယောက်ကြစနီးမယားမသိအောင်လှုပ်ထားသောငွေကြီးကိစ္စတွေနဲ့ပတ်သက်လို့အထူးစိတ်ညစ်ကောင်းကင်ကြတတ်တယ်တို့ဒါလေးတွေကိုစင်ကြင်
ကာလလည်းဖြစ်တဲ့အတွက်လုပ်ငန်းရာထူးတူပြီးမိတ်ဆွေငွေကြေးနဲ့ပတ်သက်ပြီးတော့ပြောဆိုတာတွေကြောင့်အလကားနေဆုံးတိုက်တက်တော့ကာလဆရာရဲ့အယံမှန်လို့ခြာလိုက်ရတာလည်းကျေးဇူးတင်ပါတယ်နော်ဟုတ်လားရာထူးလုပ်ငန်းနဲ့ပတ်သက်ရင်ဆုံးအတတ်ပညာအတိုက်ခိုက်ကြုံရတတ်တော့ကာလဖြစ်ပါလေထို့အတူပဲဟုတ်လားလင်ယောက်ျားနဲ့ပတ်သက်ပြီးအိမ်ဆောင်ကြီးနဲ့ပတ်သက်ပြီးငွေကုန်ကြေးကျများရတတ်တော့ကာလဖြစ်ပြီးတော့အဲငွေကြေးအိမ်ဆောင်ရေးမှာဆိုလို့ရှိရင်အဆင်မပြေဘူးဆိုရင်ငွေကြေးကိစ္စကြောင့်ငွေဝင်ရင်အိမ်ဆောင်ရေးအဆင်ပြေပြီးငွေမဝင်ရင်အိမ်ဆောင်ရေးအဆင်မပြေတော့ငွေကြေးကံနဲ့အိမ်ဆောင်ရေးကံဟာတထထဲတသားလေးဖြစ်တည်နေတော့ကာလဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့မိမိအိမ်ဆောင်ရေးအဆင်ပြေခြင်းကိုမိမယောက်ျားကိုငွေအပ်လိုက်ပေါ့ဆိုတော့เนาะကောင်းပြီနောက်တစ်ချက်အနေနဲ့အထူးသဖြင့်ဘလို့အရာမျိုးတွေကိုပို့ပြီးဂယုစိုက်ပေးရမလဲဆိုတဲ့အခါစပစ္စည်းတွေစံစီစေးစားစပစ္စည်းကောင်းတော်냐လဲเนาะချင်းနှချောင်းကဲ့သို့သောလူမျိုးတွေမဝင်ကောင်းမှုတို့အပြင်ကားတို့တနည်းလာနံနေအားနေစီတယ်ကြံ့ကြစီတယ်အထူးသဖြင့်เนาะကွန်ပျူတာလုပ်ငန်းတွေเนาะဟုတ်လားအဆက်ရှိတဲ့မိတ်ဒူတွေဟုတ်လားစာရိုက်စာရေးကွန်ပျူတာလုပ်ငန်းတွေစာရိုက်အဆက်ရှိတဲ့လုပ်ငန်းတွေကြောက်ကန်ကနဒါမျိုးတွေနဲ့ပတ်သက်လို့ဟောဖြစ်စီပေါ့เนาะအစင်မပြီးကြံ့ကြနိုင်တယ်เนาะထို့တူပဲလူငယ်တွေအရှိရေးမှာအမတန်ဆန်းထသောကာလအဖြစ်ကိုရောက်ရှိနေတော်ညာလဲအိမ်အောင်ပြုမဲ့နှစ်လွာပေါင်းတရွက်ဆိုကမှအကြောင်းမျိုးမျိုးနဲ့ဝေးကွာတာမျိုးတွေကြုံရတတ်တယ်ထို့အပြင်အရှိရေးမှာတယောက်နဲ့တယောက်တဦးနဲ့တဦးအကောင်းမင်ဖြစ်စေအဆိုးမင်ဖြစ်စေခေတ္တခဏခွဲရတာမျိုးနေထွက်ရတာမျိုးတွေကြုံရနိုင်တယ်နော်ရှင်းပြသွားကြပါခင်ဗျာနော်ထို့အတူပဲနောက်တစ်ချက်ကအရှိရေးမှာဆိုရင်တမီးကြီးစားရေးမှာဆိုလို့ရှိရင်တော့အရှိရေးတမီးကြီးစားရေးမှာချစ်သူတွေဆိုရင်တော့နည်းနည်းလေးဂယုစိုက်ပေးရပါမယ်။ဂျားလူတွေကြောက်စိတ်ညစ်ရတပီးရုတ်တရက်မထင်မှာပဲပြက်စဲအဆက်အသွယ်မရတာမျိုးကြောက်ဟုတ်လားချစ်သူရီးစားတွေကြောက်ငွေကုန်ကြေးကျအများရတတ်တော့ကာလာလဲဖြစ်နေပြန်ရော။နောက်တစ်ချက်အနေနဲ့เนาะတနင်္ဂနွေသားသမီးတွေဟာလက်ရှိကာလအတိုင်းတာမှာမိမိတို့အနေနဲ့ဟုတ်လားဘာသာရေးလုပ်ငန်းတွေအကျိုးပေးပါတယ်။နောက်ထပ်အတူအနုပညာလုပ်ငန်းတွေပတ်သက်လာတဲ့အခါမှာဆိုလို့ရှိရင်တော့အထူးသဖြင့်ကိုကိုယ်တိုင်အောင်မြင်ခြင်းကိုရရှိခြင်းကိုစူးစမ်းတာထက်နော်ပုံမှန်လေးကိုပဲလှုပ်စီချင်ပါတယ်အမှုပညာထင်ပေါ်နဲ့ပတ်သက်လာအလိုလိုကိုအောင်မြင်မှုကနောက်ကနေအထောက်အပံ့နဲ့လိုက်လာမှာအသေးချာပဲဖြစ်တဲ့အတွက်အရန်ကြီးစူးစားကမှလွဲမတတ်သောအမှုပညာပကြီးပတပုဗေဒင်ဗေဒစံကြံအစောကအရေးတီးနဲ့ပတ်သက်လာတဲ့အခါနည်းနည်းလေးအလူယုံမလွယ်ဘူးနဲ့အလိညာခံအလေပြားခံအသုံးချခံဖြစ်တဲ့ကြောင်းလေဆရာကထားလောက်ပါတယ်ထို့ပြင်ရွှေဝင်တာမကောင်းပါဘူးလူဝင်တာမကောင်းပါဘူးလေလဲဗုဒ္ဓဘုနံနေတော့မကောင်းဘူးပေါ့ဒါကြောင့်သားသမီးနဲ့ပတ်သက်လို့စိတ်အနေငယ်တော့ကရောက်တတ်တယ်နော်ချွေငွေကအဆရှိတဲ့အရာမျိုးတွေဝယ်တာဝင်တာဆိုရင်တဦးတယောက်ရဲ့နမည်နဲ့ခံပြီးဝင်တာမှပုံမကောင်းတော့ကာလာပိုင်းချဖြစ်ပါတယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလို့တယ်ထို့ပြင်လက်ရှိမှာနော်ဟာလားလက်ရှိမှာတနင်္ဂနွေသားသမီးတွေဟာမိမိတို့အနေနဲ့ဖျားဖူးခရီးတွေမိတ်ဆွေအပေါင်းအသင်းနေနဲ့ဟောင်းနေနဲ့ပြန်တွေ့ရတတ်တယ်အလုံဟောင်းမိတ်ဆွေဟောင်းเนาะဟိုဒီလိုမျိုးအပေါင်းအသင်းဟောင်းနေနဲ့ပြန်တွေ့ရတာမျိုးတွေအပြော်အပခရီးသွားနဲ့ပတ်သက်လို့အင်မတန်ကောင်းမွန်သောကာလလည်းဖြစ်နေပြန်ရောတိုးတော်ညာလေအိမ်တော်ကြီးနဲ့ပတ်သက်လို့ခရီးထွက်တာမျိုးတွေအလုံကိစ္စနဲ့ပတ်သက်ပြီးတော့ကိုကဦးစီးဦးဆောင်ပြီးခရီးထွက်တာမျိုးတွေလုံးဝဆင်ကျင်ပေးဖို့လိုအပ်တယ်မိမိရဲ့လုပ်ငန်းခိုင်ကအဆင်မပြေရင်အတိုက်ခိုက်တွေများနေပြီလို့သာမှတ်တော်ဗျာเนาะဒါကြောင့်တနင်္ဂနွေသားသမီးနဲ့လက်ရှိကာလအတိုင်းတာအတွင်းမှာဆိုလို့ရှိရင်တော့
တနင်္ဂနွေသားသမီးရလက်ရှိကာလအတိုင်းတာမှာဆိုရင်တော့နော်ဟိုချိန်နှချောင်းတို့လူတို့ဝက်တို့လေးတို့ဒါမျိုးတွေဝင်လို့မကောင်းဘူးလို့ဆရာကထပ်လောင်းမှားတယ်နော်အကယ်၍ဝင်ခြင်းတပတ်ဝယ်ခြင်းတပတ်ဆိုရင်တော့မိမိတို့အနေနဲ့အခြားသူတဦးတယောက်ရဲ့နာမည်ကိုဝယ်တာပုံမှုနာမည်ခံဝယ်တာပုံမှုကောင်းပါလိမ့်မယ်အကယ်၍မိမိအိမ်ရဲ့မိသားစုထဲမှာကျမ်းမာရေးမကောင်းတာမျိုးအိမ်တော်ကြီးအဆင်မပြေတာမျိုးတကယ်ကိုရုပ်တရက်မထင်မှာပဲငွေကြီးကျက်တဲသွားပြီဆိုရင်ဒါဟာဆရာပြောတဲ့လူဝင်ထားလို့လားကားဝင်ထားလို့လားချွေဝင်ထားလို့လားဆိုပြီးတော့ဖြစ်ပါမယ်။ကျမ်းမာရေးနဲ့ပတ်သက်ချူချိုင်းကားပြန်ထွက်တာမျိုးချွေပြန်ရောင်းတာမျိုးလုပ်လိုက်နော်။ကားချွေဆိုရင်တော့ဆရာငယ်လက်ခံပေးပါလေနော်။ဆိုတော့ဒီလိုမျိုးလုပ်လိုက်တာမျိုးတဦးတယောက်ကိုစတိရောင်းလိုက်ရင်အဆင်ပြေသွားပါလိမ့်မယ်နော်။အကျိုးပေးတဲ့ဟာလား။အယောင်နေနဲ့ဆိုရင်တော့ဒီရက်လာအတွင်းမှာအနီရောင်၊ချက်သွေးရောင်အစိမ်းရောင်ဖြစ်ပါလေနော်။လုံးဝဟာလား။ဟိုတွဲလုတ်တဲ့နေသားတွေအနေနဲ့ဆိုရင်တော့စနေသားသမီးတွေနဲ့တွဲလုတ်ပါထို့အတူအင်္ဂါသားသမီးတွေနဲ့နှီးနှောတိုင်ပင်ဆက်တူလုပ်ရင်အောင်မြင်နိုင်တယ်။အကျိုးပေးတဲ့ဟာလားဟိုအကျိုးပေးတဲ့နေသားတွေအနေနဲ့ဆိုလို့ရှိရင်ဆနာဆရာပြောခဲ့ပြီးအကျိုးပေးတဲ့အယောင်တွေအနေနဲ့လည်းပြောခဲ့ပြီးနော်အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့ငါးကဏ္ဍရှောက်ကဏ္ဍဟာအကျိုးပေးပါတယ်နော်ထို့အတူပဲလုံးဝဟာလားမိမိတို့အနေနဲ့အကျိုးပေးစမ်းတည်စေသောအရာအကောင်းဆုံးအရာဟာတော့မိမိတို့အတွက်မြောက်ဖတ်စူးစူးရတရားမိမိအတွက်အကျိုးပေးအောင်မြင်စေမှာအသေးချာပဲဖြစ်တယ်နော်ရှင်းပြသွားကြပါဦးခင်ဗျာနော်ဒါကြောင့်တနင်္ဂနွေသားသမီးတွေအနေနဲ့အဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်စေရလို့ငါတနင်္ဂနွေသားသမီးတွေလက်ရှိကာလအတွင်းမှာလက်ရှိဒီလအတွင်းမှာเนาะ32ရက်မှာရောက်တဲ့ဆရာမလေးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်เนาะဆိုတော့ဒီရက်လအတွင်းမှာเนาะစင်ကျင်တင်လာကကြက်သွေးရောင်အဝါရောင်စင်ကျင်ပေးပါထို့အတူပဲဖြစ်နိုင်လို့ရှိရင်ပေါ့ဟုတ်လားအာမခံခြင်းကိစ္စတွေအမှုကိစ္စတွေနည်းနည်းလေးစင်ကျင်ကယူဆိုင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲအကျိုးမပေးတာကတော့မိမိရဲ့လင်ယောက်ျားနဲ့ပတ်သက်လို့နည်းနည်းလေးစိတ်ညစ်ရတာမျိုးလေးယောက်ျားအမျိုးသားတို့မဟုတ်အဖေတို့မဟုတ်ဦးဆောင်လုပ်ငန်းယာတူအထက်လူကြီးတွေကြောင့်စိတ်အနှဲငယ်တော့ကဖိလာတတ်တော့ကလာဖြစ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်เนาะဒါကြောင့်အဆက်ဆက်ရရအစဉ်ပြေအောင်မြင်စေဖို့အတွက်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းတနည်းကိုတာသမီးတွေကမိမိရဲ့ဟုတ်လားဥကောင်းကိုဖြစ်စေเนาะမိမိရဲ့ဟုတ်လားဟိုအိမ်ဝင်ပေါက်ဟုတ်လားအိမ်ဝင်ပေါက်အိမ်တကားပေါက်ရဲ့ဟုတ်လားအမြင့်တဏျာကိုဖြစ်စီအမွှေးနတ်သာစွဖြန်းလက်ခုပ်တစ်ချက်တီးပြီးသွားရင်အောင်မြင်အစဉ်ပြေတိုးတက်စေမယ်အဋိဌံနေနဲ့အဋိဌံပြုတ်လို့တဲ့သူတွေနော်ဟုတ်လားဓမ္မမိတ်ဆွေတွေအတွက်အဋိဌံပြုတ်လို့ကမဟာတမယတုတ်ရွတ်ဆိုအဋိဌံမှာရွတ်ဆိုရမယ်ရက်ကတော့ခုနှစ်ရက်တိတိအဋိဌံရွတ်ဆိုပါနော်တနေ့ကိုနှစ်ခေါက်လောက်ဆိုရင်ရပါပြီနော်ဆိုတော့အဆက်ဆက်ရရနော်ဟုတ်လားမိမိတို့အနေနဲ့အောင်မြင်တိုးတက်စေရန်တပတ်တာလုံးအစဉ်ပြေအောင်မြင်တလတာလုံးအစဉ်ပြေအောင်မြင်စေရန်အတွက်ရည်ရည်ပါမမခတ်ပါဘူးတနင်္ဂနွေနေ့ရောက်တိုင်းမှာမြတ်စွာဘုရားကိုတောက်တော်ရေ12ခွက်လှူပါဒါဆိုရင်အဆဆတပကံနဲ့တော့ဖြစ်ဖို့လိုတယ်နော်စတိပကံနဲ့လှူလှူဘာပကံနဲ့လှူလှူတောက်တော်ဆရာခွက်တူမလားရှိတဲ့ခွက်နဲ့လှူလို့ရပါတယ်နော်ဟာလားသို့တော်တန်တန်လေးပေါ့နော်ခွက်တူတော့ပိုလှတာပေါ့နော်တကယ်လို့မှတချို့ကြတော့12ခွက်ဆိုတော့ရုပ်တရားမလွယ်ဘူးလေဒါဆိုလို့ရှိရင်ဟုတ်လားပလတ်စတစ်ခွက်လေးတွေရှိပါတယ်เนาะမြတ်စွာဘုရားကိုတောက်တော်ကြီး12ခွက်တိတိလှူပြီးစူတောင်းရင်အောင်မြင်အစဉ်ပြေတိုးတက်စေမှာအသေးချာပဲဖြစ်တယ်เนาะဒါကြောင့်မိမိတို့အနေနဲ့เนาะအဆက်ဆက်ရရအောင်မြင်တိုးတက်ပါစေကြောင်းဆရာကတနင်္ဂနွေသားသမီးတွေအတွက်စူတောင်းပေးပါတယ်เนาะမိမိတို့ရဲ့ဟုတ်လားတနင်္ဂနွေသားသမီးတွေစိတ်ဆန္ဒကောင်းကျိုးလိုရာပြည့်စုံပါစေဘယ်ဖရားမှလူလို့ရပါလဲเนาะဒီတစ်ခါမှာတော့တနင်္ဂနွေသားသမီးတွေပြီးသွားပါပြီတနင်္ဂနွေသားသမီးတွေအားလုံးအဆင်ပြေအောင်မြင်ကြပါစေခင်ဗျာเนาะအခုတစ်ခါလှည့်ကြလာတာတော့တနင်္လာသားသမီးတွေလှည့်ပါတနင်္လာသားသမီးတွေပါရင်ဆရာကိုရှင်းပြကြပါဦးတနင်္လာသားသမီးတွေကလက်ရှိကာလဒီလအတွင်းမှာဆိုလို့ရှိရင်เนาะလုပ်ငန်းကိန်းငန်းနဲ့ပတ်သက်လို့နေရာပေးခြင်းမခံရတာမျိုးတွေအလုပ်ကိစ္စနဲ့ပတ်သက်လို့ဟာလားဟိုမိမိလှုပ်ပေးသလောက်နေရာပေးခြင်းမခံရတာမျိုးတွေအကောင်မမြင်တာမျိုးတွေမိမိဖြစ်ချင်းသလောက်လှုပ်ပေးသလောက်ဟာလားနေရာအတိအမှန်ပြုခြင်းမခံရတာမျိုးတွေကြုံတွေ့ရတတ်သောကာလဖြစ်ပါတယ်ခင်ဗျာเนาะတနင်္လာသားသမီးတွေကလက်ရှိမှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအစာအိမ်စီးနဲ့ပတ်သက်သောကျန်းမာရေးတွေအပူအဆက်နဲ့ပတ်သက်တာတွေအထူးဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ကြောင်းနဲ့အစာအိမ်ရှိတဲ့သူတွေဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားလိုပါတယ်နော်ဒါအပြင်နောက်တစ်ချက်အနေနဲ့တနင်္လာသားသမီးတွေကလက်ရှိမှာနော်ဟာလားမိမိတို့အနေနဲ့ရွှေတို့မဟုတ်လက်ဝတ်လက်စတို့မဟုတ်အလှကုန်လှပတာမိမိရဲ့ခန္ဓာကိုယ်မှာဆင်မြန်းစရာတစ်ခုခုကိုမိမိရဲ့စိတ်ထဲမှာလိုလားတောင်းတနေသောကာလမျိုးလေဖြစ်တာမျိုးလိုချင်စိတ်မျိုးတွေဖြစ်ပေါ်နေသောကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာเนาะဒါအပြင်ငွေကြေးကံနဲ့ပတ်သက်လာတဲ့အခါလက်ရှိမှာတနင်္လာသားသမီးတွေနေနဲ့ငွေနဲ့ပတ်သက်လာတဲ့အခါလက်ရှိ
စပစ္စည်းကြောင့်အကုန်ကြများတတ်ပါတယ်ငွေကြီးเนาะစာချုပ်ကိစ္စတွေကြောင့်အကုန်ကြများတတ်ပါတယ်เนาะထို့တူပဲစတူလုပ်ငန်းတွေဟာလာဒီလိုမျိုးကိစ္စတွေနဲ့ပတ်သက်လို့ငွေအကုန်ကြများတတ်တာမျိုးတွေညီကောင်မောင်နှမကိစ္စတွေတာသမီကိစ္စတွေဆွေမျိုးကိစ္စတွေနဲ့ပတ်သက်လို့ငွေအကုန်ကြများတတ်တော့ကာလာပိုင်းရှားလဲဖြစ်ပါတယ်ခင်ဗျာเนาะထို့တူဟာလာပညာရေးနဲ့ပတ်သက်လာတဲ့အခါတနည်းလာတာသမီးကလက်ရှိ
မိမိလက်ရှိကာလမှာမပြောမရှင်နဲ့ဘာလို့လို့လောက်ရမှမသိဆုံးဖြတ်ရအတွေးလွန်ဝေဝါနေတော့ကာလမျိုးကိုကြုံတွေ့နေရတဲ့အပိုင်းခြားဖြစ်ပါတယ်။အလုတ်ကိုင်းနဲ့ပတ်သက်ရင်အလုတ်ကိုင်းရှာနေသူတွေအလုတ်တဲ့အလုတ်ဟာလားအလုတ်ရရှိစေမယ့်ကာလအပိုင်းခြားဖြစ်တယ်။တိုးတော်တင်းလာသားသမီးကအလုတ်နဲ့ပတ်သက်ပြီးအလုတ်ရကျင်သမားဆိုနေဝေးကဖြစ်စီနော်ဟာလားနေဝေးကဖြစ်စီနော်အမ်မိမိရဲ့ဟာလားအပေါင်းနဲ့မိတ်ဆွေတူတယောက်နာကဖြစ်စီအလုတ်ရရှိစေဖို့အတွက်အထောက်ပံ့ဖြစ်စီပါရခင်ဗျာနော်ထို့ပြင်နောက်တစ်ချက်ကဒီရတနင်္လာသားသမီးကလက်ရှိမှာလူငယ်တွေအရှိရေးမှာချစ်သူရည်စားသမီးရည်စားရရှိစေနာအသေးစားပဲဖြစ်တယ်သို့တော်ယာယီဖူးစာဖြစ်နေတာမျိုးတွေငကောက2ယောက်ထားတဲ့သူတွေနော်ဟာလားဟိုနှစ်ဦးထားတဲ့သူတွေဟာလားပြဿနာရှုပ်ရှင်းလေးတွေပေါ်လာတတ်တဲ့အတွက်ကယူဆိုင်ဆင်ခြင်ပေးဖို့ ਨੇ အရှိရေးမှာပွေလင်ပေါ်မယ်ဆိုတော့ကာလာအပိုင်ချာရောက်နေပြီးတော့သမီးရည်စားမရှိသူတွေကတော့ဝဝစာဝဝအိပ်ပါ propose လုပ်မနေဘူးနဲ့တော့လုပ်နေရင်လည်းအငင်းခံရတာမျိုးတွေဖြစ်တတ်တယ်ဆိုတော့ဒါကြောင့်အရှိရေးနဲ့ပတ်သက်ရင်နည်းနည်းလေးဟိုဘယ်လိုပြောမလဲတနင်္လာနေ့ညနေလို့ပဲပြောရမှာပေါ့သမီးကြီးစားတွေနော်သမီးကြီးစားတွေအနေနဲ့စကနိုင်းကြီးလူတတ်တဲ့ဥတိုးတဝင်တုံမှုတွေကြောင့်နည်းနည်းလေးအဲဘယ်လိုပြောရမလဲလေတန်းပန်းစီတတ်သောကာလအချော့ခံကျင်သောကာလကြောင့်နော်တယောက်နဲ့တယောက်ဖြစ်တတ်သောကာလကလွဲရင်ပြန်လာဆွဆွဝဝမရှိပါဘူးခင်ဗျာနော်သို့တော့လက်ရှိမှာနော်တနင်္လာသားသမီးတွေအနေနဲ့မိမိရဲ့လုပ်ငန်းကိန်းငန်းနဲ့ပတ်သက်ပြီးတော့အဆက်ဆက်အရာရာအဆင်ပြေတယ်နော်ငွေဝင်မယ်ဟလာလုပ်ငန်းနဲ့ပတ်သက်ပြီးအပြောင်းအရွှေ့လုပ်လို့တဲ့သူတွေငကူကယာထူးတိုးမယ်ပြောပြီးမတိုးတဲ့သူတွေယာထူးတိုးနိုင်တော့ကာလာအပိုင်ရှာဖြစ်တော့ညာလေနော်မိသားစုရေးတွေအဆင်မပြေမှုတွေရှိတဲ့အခါအဖွဲ့အစည်းအပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်လို့ရှိရင်အဆင်မပြေမှုတွေတောင်လက်ရှိကာလမှာအဆင်ပြေသွားမယ်ကာလာဖြစ်တော့ညာလေနော်စာချုပ်စာရန်ကိစ္စတွေဂယုစိုက်ပြုမှုပေးပါစေတနာတွေဝေဒနာဖြစ်တတ်ပါတယ်စိတ်ဆက်တာမျိုးတွေဒေါသထွက်တာမျိုးတွေလက်ရှိမှာလျှော့ပေးဖို့လိုအပ်ပါတယ်နော်အထူးသဖြင့်ညီကိုမောင်နှမဆွေမျိုးသားချင်းကိစ္စတွေကြောင့်တို့မဟုတ်ထို့သူတွေကြချိန်တော့ကပေးရတတ်တော့ကာလနော်ထို့သူတွေမှမိမိအားစိတ်ညစ်အစရာအကြောင်းတရားတွေလုပ်နေတော့ကာလအပိုင်ရှားမျိုးကိုကြုံရတတ်ပါတယ်ထို့သူနောက်တစ်ချက်အနေနဲ့အထူးသဖြင့်မဟုတ်နော်ဇာကဒယ်ဟောရရင်လက်ရှိမှာနော်ဟာလာဟိုအစားအသောက်လုပ်ငန်းတွေပြီးယူဆိုင်ပါသူများကြွေးတာတွေမစားပါနဲ့စံစီစေစားစက်ပစ္စည်းအစားရှိတဲ့အရာတွေလက်ရှိမှာအကျိုးမပေးတော့ကာလလည်းဖြစ်နေပြန်ရောဗျာနော်ဒါအပြင်နောက်တစ်ချက်အနေနဲ့မိမိတို့အနေနဲ့လက်ရှိမှာပြဿနာတွေကိုနော်ငကူကအရှုပ်တွေစကနိုင်းရှုပ်တွေကိုရှင်းမရတဲ့ပြဿနာမျိုးတွေရှိတဲ့အခါမိမိအနေနဲ့ဇကားနဲ့လုပ်ပြီးဖြည့်ရှင်းရမယ့်ကိစ္စတွေမှာလက်ရှိမှာဖြည့်ရှင်းတာမျိုးခါရှင်းရင်ရှုပ်တွေဖြစ်တတ်တယ်။ဒါကြောင့်ဖြည့်ရှင်းတာမျိုးထက်ကိုလက်ရှိကာလအတိုင်းသာရစိတ်စိတ်နေလိုက်တာကပြဿနာကိုပုံမအေးချမ်းသွားစေမယ်လို့ဆရာကမြင်မိပါတယ်။ဒေါသတွေအတက်နိုင်ဆုံးချော်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်။နောက်တစ်ချက်အနေနဲ့အလုတ်ကိုင်းနဲ့ပတ်သက်လာတဲ့အခါเนาะယာရုလုပ်ငန်းကိုင်းကအိုးအိမ်ရှမ်းပြည်ပျောက်ရွှေ့နိုင်ပါတယ်เนาะနေချခရီးသွားဘာသာချနိုင်ငံခြားပတ်စုဗီဇာလုပ်ငန်းတွေအဆင်ပြေအောင်မြင်သွားပြီးတော့เนาะမိမိတို့အနေနဲ့ဟုတ်လားတပည့်လက်သားတွေရဲ့အကူအညီတွေအပေါင်းအသင်းမိတ်ဆွေတွေရဲ့အကူအညီတွေရရှိလာစီမှာအသေးကြပဲဖြစ်ပါတယ်ခင်ဗျာเนาะဟုတ်လားနောက်တစ်ချက်ကတော့ဟိုမိမိတို့ရဲ့အပေါင်းအသင်းမိတ်ဆွေတွေရဲ့ဟုတ်လားအကူအညီအထောက်အပံ့တွေကြောင့်ဖြစ်စီเนาะဟုတ်လားအမီမီရဖူးစာချင်းဟာလားဖူးစာချင်းမဟုတ်ပဲနဲ့နော်ဟာလားနမီပြဂုံတဲ့င်းဆောင်တော်သူမျိုးတွေနဲ့လည်းကြုံတွေ့ရတတ်တဲ့အတွက်ဂယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ဟာလားအလာကုံလုပ်ငန်းတွေအမှုပညာလုပ်ငန်းတွေအင်မတန်အကျိုးပေးအောင်မြင်စေတာအသေးစားပဲဖြစ်တယ်နော်ထို့အတူပဲဘာလို့လို့ချွေလုပ်ငန်းတွေအကျိုးပေးပါတယ်နော်အဖွဲ့အစည်းဘာသာရေးအပေါင်းအသင်းကိစ္စတွေနဲ့ပတ်သက်လို့ရှိရင်တိုင်းမင်းနှီးနှောအကြံပြုလုပ်ရင်အကောင်းဆုံးအဖြေကိုရရှိစေမှာအသေးစားပဲဖြစ်ပြီးတော့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်လိုတာထပ်ပို့ပြီးစ조사ရုံကန်တင်ပါတယ်ဘာလို့လဲဆိုတော့မိမိကိုအများကြီးလုံမှာအ ਨੇ လေးနေရာပေးတတ်တော့ကာလဖြစ်တော့ကြောင်းဖြစ်ပါတယ်เนาะငွေကြေးကန်နဲ့ပတ်သက်ရင်ငွေကြေးကန်နဲ့ပတ်သက်ရင်ငွေမမြဲတက်ဘူးလို့ပဲဟောရပါမယ်เนาะဝင်ငွေနဲ့ထွက်ငွေရဝင်လိုက်ထွက်လိုက်နဲ့ဖို့သူဖတ်တတ်ဖြစ်တတ်တာကလွဲရင်ဆဆဝဝဘာမှမရှိလာပါဘူးအိမ်တော်ရင်းနဲ့ပတ်သက်ရင်ငကူကအဆက်အသွယ်ပြတ်နေသူတွေဝင်းနေသူတွေပြန်လဲစုံစည်းရမယ်ကာလဖြစ်ပါတယ်သို့တော့
မိမိတို့အနေနဲ့အိမ်တော်ကြီးအဆင်မပြေတော့ဘူးဆိုရင်ဆွေမျိုးသားချင်းတော့မဟုတ်အခြားသူတဦးတယောက်ရဲ့ကိစ္စကြောင့်သာဖြစ်ပါလိမ့်မယ်ဒါကြောင့်ဆွေမျိုးသားချင်းအခြားသူတဦးတယောက်မှာဂျားဝင်ဂျားနှောက်ချက်တတ်တော့ကာလဖြစ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်နော်ဒါပြင်နောက်တစ်ချက်ကအိုအေရှံမြေလုပ်ငန်းတွေအကျိုးပေးပါတယ်အထယ်လိပ်လုပ်ငန်းတွေအကျိုးပေးပါတယ် TT ဖနက် online shop အဆက်ရှိတဲ့အရာတွေအားလုံးအကျိုးပေးပါတယ်နော်ငကိုကဟလာရင်းမြေရှာနိုင်ငံခြားသွားလို့သူတွေရာထူးတိုးလို့သူတွေတကယ်ကိုအစီအပြေအောင်မြင်တိုးတက်ပြီးတော့အစီအပြေချောမွေသွားစီမှာအသေးစားပဲဖြစ်တဲ့နော်ငကိုကလက်အောက်ငယ်သားနဲ့ပတ်သက်ပြီးတော့ဟလာသားသမီးနဲ့ပတ်သက်လို့ဟလာစိတ်ညစ်ရရင်တော့လက်ရှိမှာအစီအပြေအောင်မြင်သွားစီမှာအသေးစားပဲဖြစ်တယ်ဗျာနော်ပြီးတော့မိမိအိမ်ကိုဖန်စီပရပရီဘောကပစ္စည်းမျိုးတွေဝင်လာတာမျိုးတွေအိမ်သုံးပစ္စည်းတွေဝင်လာတာမျိုးလက်ဆောင်ပေးတာမျိုးတွေကြုံရလိမ့်မယ်ရုပ်တရက်မထင်မှာပဲငကူကတော့ညော်နေပေမဲ့ရောက်ချိမလာတော့ငွေကြီးတော့မဟုတ်ယာဒူးတွေလက်ရှိမှာရောက်ချိလာပြီးတော့နော်တရင်ကောင်းကြားရတတ်တော့တော့မဟုတ်တရင်ကောင်းစိတ်ကောင်းလေးနဲ့ခကြီးထွားတတ်တော့ကာလာလည်းဖြစ်ပါတယ်ခင်ဗျာနော်သို့တော့အထူးစင်ကျင်ပေးရမှာကတော့မိမိတို့အနေနဲ့အထုသမင်ပေါ့ဂျားသုံးဂျားမဝင်ကောင်းဘူးဆိုတဲ့အတိုင်းပဲเนาะဟာလာသူများရဲ့ဟာလာသူများရဲ့အပူတွေကိုကို့အပူလုတ်ပြီးတော့မကူညီကောင်းဘူးဆိုတဲ့အကြောင်းဆရာကခက်ပြက်ပြက်ပဲထားလောင်းပြောလိုပါတယ်เนาะထို့တူပဲအပြောဆိုနဲ့ပတ်သက်ရင်မရှုပ်လိုက်နဲ့ရှုပ်ရင်ပြဿနာရှင်းရတာပုံမို့ခက်ခဲတတ်တော့ကာလဖြစ်တဲ့အပြင်ကိုဟာလာအပူနဲ့ပတ်သက်တဲ့အရာတွေအိမ်ကိုခေါ်တာမျိုးတွေလက်ခံတာမျိုးတွေဆိုရင်ကူးဆက်တတ်တော့ကာလဖြစ်ပါတယ်เนาะလင်မယားကွက်လင်ကွက်အိမ်အောင်ကွက်ဒီလိုမျိုးအပူတော့ကရှိတဲ့သူတွေကိုအိမ်ခေါ်ရင်ကိုပါအပူကူးဆက်ကြံရတတ်တယ်တဲ့ဗျာเนาะထို့ပြင်မိမိအိမ်ထဲမှာရှိတဲ့စပစ်စီအဆုပ်တွေထီးအဆုပ်တွေဖဏတ်အဆုပ်တွေရှိရင်စွန့်ပေးဖို့လိုအပ်ပါတယ်เนาะဒါပြင်နောက်တစ်ချက်အနေနဲ့မိမိတို့ဟာလက်ရှိမှာเนาะဟလာတွဲလုပ်ပြီးအကျိုးပေးလို့ကောင်းတဲ့ဟလာတွဲလုပ်တဲ့နေသားတွေအနေနဲ့ဆိုရင်တော့လက်ရှိမှာတော့လက်ဆောင်က iPhone 14ပါဆိုလားဟုတ်လားလက်ရှိမှာတွဲလို့တင်တာကလက်ရှိမှာဗုဒ္ဓဘုရားသမီးတွေနဲ့တွဲလို့ရင်အဆင်ပြေပါတယ်ထို့အတူပဲလက်ရှိဟုတ်လားအဆင်ပြေနေစေတာကတော့မိမိတို့အနေနဲ့ဟုတ်လားစနေသားသမီးတွေနဲ့တွဲဖတ်လို့ပါအယောင်အနေနဲ့ပြောရတဲ့အခါเนาะအဝါရောင်အပန်းရောင်ထို့အတူအဖြူရောင်တွေဟာတင်းလာအတွက်အကျိုးပေးပါတယ်เนาะလုံးဝအရက်မျက်နှာအနေနဲ့ဆိုရင်အနောက်အရက်တော့မဟုတ်တောင်ရက်ကမိမိအတွက်အကျိုးပေးပါတယ်เนาะနောက်တစ်ချက်အနေနဲ့မိမိတို့အနေနဲ့အဆက်ဆက်ရရအောင်မြင်အစဉ်ပြေစီရန်အတွက်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာလိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာအနန္တောအနန္တငါးပါးရွတ်ဆိုတာမျိုးကြော့ပြီးတော့ရွတ်ဆိုသွားတာမျိုးဂုံတော်ဟာလားဘယ်လိုပြောမလဲအနန္တောအနန္တငါးပါးကိုရှင်ခိုးကြော့ဥချသွားတာမျိုးဥငါးချိန်ချသွားတာမျိုးဒါမျိုးလေးလုပ်ရင်အစဉ်ပြေသွားတယ်အကယ်၍မှာဘာမှမရရင်နမောတတဘဂဝါသောအရဟသောတမန်တမုတ္တသို့သောအာကိုငါးချိန်ငါးခါရွတ်ပြီးတော့လိုရာကိုပြုမှုရင်အောင်မြင်အစဉ်ပြေသွားပါလိမ့်မယ်သို့တော့အကျိုးမပေးတာကတော့စင်ကျင်တင်တာကတော့တောက်ကြသားသမီးတွေနဲ့ပတ်သက်လို့ဟာလာတွဲဖက်လို့လို့မကောင်းပါဘူးထို့အပြင်ကြက်သွေးရောင်အစိမ်းရောင်စင်ကျင်ပေးဖို့လိုအပ်တဲ့အပြင်ကိုနောက်တစ်ချက်အနေနဲ့ဟာလာအမျိုးသမီးတဦးတယောက်ကြောင့်เนาะမိမိအနေနဲ့ဟာလာအမျိုးသမီးတဦးတယောက်ကြောင့်မိမိထက်ဟာလာပဝင်းကျင်မှာဖြစ်စီเนาะညီအကိုမောင်နှမမှာဖြစ်စီအမျိုးသမီးတဦးတယောက်ကြောင့်စိတ်ညစ်ရတာမျိုးတွေကြုံရတတ်တယ်เนาะဒါကြောင့်ခရီးဆိုင်ပေးပါကျန်မာရေးနဲ့ပတ်သက်ပြီးတော့နော်ခွဲစိတ်တာမျိုးတွေအရေးကြီးတဲ့ operation တွေမလုပ်ပါနဲ့ဘိုက်တွေပါတွေခဏခဏအောင်းတက်ပါတွေအစားအသောက်တွေဆင်ကျင်ပေးပါထပ်မာမယ်ဆုံးတိုက်တက်ပါတယ်နော်ဒါကြောင့်နင့်နာသားသမီးတွေအားလုံးဟာလာအဆင်ဒါတွေကိုဆင်ကျင်ပေးဖို့လိုအပ်တယ်နော်ဖြစ်နိုင်ရင်နော်ဖြစ်နိုင်လို့ချင်းရင်စက်ပစ္စည်းနဲ့ပတ်သက်အစားအသောက်နဲ့ပတ်သက်တာတွေဂယုဆိုင်ဆင်ကျင်ပေးပါအရာရာအောင်မြင်အဆင်ပြေစေရန်အလုံးကတနင်္လာသားသမီးတွေနေနဲ့နော်အရာရာအောင်မြင်အဆင်ပြေစေရန်အတွက်မိမိတို့ဟာနော်ဟာလာဒီရက်တပတ်ဒီရတနာတာလုံးအစဉ်ပြေအောင်မြင်စေရအတွက်တနင်္လာသာသမီနဲ့လက်ရှိကာလအတိုင်းတာရเนาะဘာလို့ရမလဲဆိုတော့အဋိဋ္ဌံယရိယာပြုရပါမယ်เนาะအဋိဋ္ဌံယရိယာအနေနဲ့ဆိုရင်တော့เนาะဟုတ်လားဟိုဂုံတော်၉ပါးဂုံတော်၉ပါးเนาะဂုံတော်၉ပါးကိုတနေ့ကိုတက်စီရွတ်တာမျိုးသူမဟုတ်ကိုနှဝင်အဋိဋ္ဌံဝင်တာမျိုးလုပ်ပေးဖို့လိုအပ်ပါတယ်လက်ရှိအပူပင်တော့ကတွေတော့ဒိဋ္ဌာအဲ့ဒီအဋိဋ္ဌံမှာထူးခြားစွာပြောင်းလဲလာပါလိမ့်မယ်ခင်ဗျာเนาะမိမိတို့ရဲ့ဟုတ်လားကံစားဓာတ်တွေပွင့်လန်းလာစေဖို့အတွက်ခွေးစားအခွေးစာကြွေးတာမျိုးတွေစကားရောက်ထောက်တော့ခိုးစာကြွေးတာမျိုးတွေလုပ်ရင်အစင်ပြေအောင်ပြီးတိုးတက်နိုင်တဲ့ကာလာအပိုင်းရှာဖြစ်ပါတယ်ထို့ပြင်နောက်တစ်ချက်အနေနဲ့เนาะအဆက်ဆက်ရရအစင်ပြေအောင်ပြီးသွားစီရန်အတွက်မိမိရဲ့ဟာလာမွေးရည်အနေရောက်တဲ့အခါမြက်စွာဘုရားရှင်ကိုလက်ရှိမှာမိမိရဲ့မွေးနေ့ရောက်တဲ့အခါเนาะတနင်္လာနေ့ရောက်တဲ့အခါမြက်စွာဘုရားကိုဘရားကြော်လှူပြီးတော့လိုရာကိုဆူတောင်းရင်အောင်ပြီးအစင်ပြေသွားပါလိမ့်မယ်ခင်ဗျာเนาะအဆက်ဆက်ရရအောင်ပြီးအစင်ပြေစီရန်เนาะ
တပတ်တာလုံးအဆင်ပြေအောင်မြင်စေရန်ရေဒီယာအနေနဲ့နော် sorry တပတ်ကိုစွဲနေတယ်တလားစားလုံးအဆင်ပြေအောင်မြင်စေရန်အတွက်ရေဒီယာအနေနဲ့ဆိုလို့ရှိရင်တော့နော်ဟာလာဟိုအဆက်ဆက်ရရပေါ့ဒီရက်တလတာလုံးအတိုက်ခိုက်ပြီးဘေးတွေကင်းအောင်ရေဒီယာဟာလာအနေနဲ့အဆောင်ရေဒီယာအနေနဲ့ဆိုဆရာတခုပဲပြောပါမယ်နော်ဆရာရှိတစ်ခေါက်ကတော့ပေးခဲ့တယ်နော်သဆန်းဆိုတဲ့ကံမျိုးသဆန်းတားတော့ထုတ်တယ်မှာပါပါတယ်ထားတော့ထုတ်တယ်မှာသဆန်းပေါ့သဆန်းနော်သဆန်းဒီကလေးကိုမိမိတို့အနေနဲ့เนาะဒီကလေးကိုမိမိတို့ရဲ့ဟာလာလိုရာကိုပတ်စံအိတ်ထဲမှာဖြစ်စီတော့မဟုတ်ရင်เนาะစာအုပ်ကြားထဲမှာဖြစ်စီခေါင်းအောက်ထဲမှာဖြစ်စီထည့်ထားပြီးတော့เนาะတလာလုံးဟာလာဒီရလေးကိုထည့်အိတ်တာမျိုးတော့မဟုတ်เนาะဆောင်းသွားလိုက်တာမျိုးလုပ်လိုက်ရင်အရာရာတိုးတက်အောင်မြင်အဆင်ပြေလာစီမှာအတေကြပဲဖြစ်တယ်ဒါကြောင့်ဆက်ဆက်ရရအောင်မြင်အဆင်ပြေတိုးတက်ပါစီကြောင်းတင်းလာတွေအတွက်ဆရာဆုတောင်းပေးပါတယ်